อัลลุมเมมิงลาบาชูเคมัชตี้เยฟิสโฟเนยูจูชาแนลกันนี่จูซูบาเดทีนี้มาတော့နိုင်ငံတကာပွဲစဉ်တွေအပြီးမှာပရီးမီယာလိပါဝင်ယောပါထိတ်တန်းလိပွဲစဉ်တွေပြန်စပါပြီဆိုတော့အင်္ဂလန်ပရီးမီယာလိပါလဲစေဝန်စားစရာယာတီသိမ့်ငံနီပွဲစဉ်တွေလာပြီချာလီတွေမှာလဲစေဝန်စားစရာပွဲစဉ်တွေလာပြီဆိုတော့စနေနေ့မှာဆိုရင်တော့ပရီးမီယာလိကဆူဆူပေါင်း၄ပွဲကံမှုရှိတယ်ချယ်လ်စီသင်းကဝက်စ်ဘရွန်နဲ့ကံရ
င်ပါတာပေါ့မန်ချက်စတာယူနိုက်တက်ကတော့နောက်နေပေါ့ဆိုတော့ပထမဆုံးအနေနဲ့ချယ်ဆီပေါ့ချယ်ဆီကဝက်စ်ဘရွန်နဲ့ခံရမယ်သောမတ်စ်ထူခဲအနေနဲ့ဒီနေ့ရာသီအတွက်မှာသူစတင်ကင်တွေ့တဲ့အချိန်ကနေတောက်လျှောက်ခြေစွမ်းပြနေတယ်ရလက်တွေလည်းအရန်ကောင်းတယ်ရှုံးပွဲမရှိလဲကစားထားတယ်ဒါပေမဲ့ဒီပွဲအပြီးမှာသူတို့အနေနဲ့ဥရောပချန်ပီယံလိပွဲအဖြစ်ပေါ်တိုးနဲ့တွားခံရမယ်ပုံမှန်အားဖြင့်ဒီပွဲကအင်္ဂွင်ဝေးကွင်းကန်ရမှာဖြစ်ပေမဲ့ဒီဒီချိန်မှာတော့ထူးထူးခြားခြားသူတို့ရဲ့ပွဲကပေါ်တူဂီကလည်း UK ကိုဘန်းလုပ်ထားတယ်တစ်ဖက်မှာလည်း UK ကလည်းပေါ်တူဂီကိုဘန်းလုပ်ထားတဲ့အတွက်ဖန်တိုင်းပြောရင်လော့ဒ်ဒေါင်းကတော့ဖွင့်ပြီဒါပေမဲ့ဒီပွဲကိုဥရောပဘောလုံးဖွဲ့ချုပ်ကဂျားကွင်းမှာကန်ဖို့ဆုံးဖြတ်လိုက်တယ်ခုလောလောဆယ်မှာနှစ်ပွဲစလုံးကိုစပိန်နိုင်ငံကဆဗီမျိုးကဆဗီယာရဲ့ကွင်းမှာတွားခံရမယ်ချယ်ဆီအသင်းနေနဲ့ဒါအဲ့ပွဲမကင်မှာအခုဝက်စ်ဘရွန်နဲ့ကန်ရမယ်လက်ရှိနေသားရချယ်ဆီရဲ့ခြေစွမ်းနဲ့ရလက်ပိုင်းဇာမားတွေရဲ့တောင့်တင်းမှုခြေစွမ်းပိုင်းကိုကြည့်ရင်တော်တော်လေးကောင်းပါတယ်ဒါပေမဲ့တခုရှိတာကလွေစင်အသင်းနေပွဲတွားခံတဲ့ခါမှာအန်ဂိုလိုခန်တီထိုင်ရရသွားတဲ့အတွက်ကြောင့်ချယ်ဆီမှာအတိုင်းတာတစ်ခုတီးခွင်းလည်းပိုင်းအားနေသွားနိုင်တယ်ဒါပေမဲ့လည်းသူ့အနေနဲ့ကစားရမှာလည်းဆမ်မလာတွားရဲ့ဝက်စ်ဘရွန်လက်ရှိနေထိုင်ရခြေစွမ်းပိုင်းလည်းကွာတယ်သောမတ်စ်ထူခဲအနေနဲ့သူ့ရဲ့အသင်းပွဲကိုဟိုဘလို့ပုံစံနဲ့အပြောင်းလဲလုပ်မလဲတေချာတော့ချန်ပီယံလိဂ်ကိုအဓိကတာဂက်ထားဖို့ရှိတာကြောင့်ဒီတစ်ပွဲမှာအပြောင်းလဲတွေအများကြီးဖြစ်နိုင်တယ်ဒါပေမဲ့ဂိုးသမားကတော့အန်ဒရာမန်တီပဲသုံးပြီးတော့ခန်စစ်မှာတော့ရူဒီဂါလည်းရှိတယ်ဇူမာလည်းရှိတယ်ခရစ်ချန်ဆင်လည်းရှိတယ်တီယာဂိုဆီဘာလည်းပြန်ကောင်းလာပြီဆိုတော့ချယ်ဆီခန်စစ်ကတော်တော်လေးတောင့်နေတယ်ဘသူပဲကစားကစားကျွန်တော်ထင်တော့လွန်ဆို3လောက်တင်ဒါဆိုတော့ချေးဝဲကလွေးစင်အသင်းမှာနှစ်ပွဲကန်ထားတဲ့အပြင်ကစားမတွေပွဲပတ်မှုရချယ်ဆီအနေနဲ့အပြောင်းလဲတွေရှိနိုင်တယ်ဒါပေမဲ့ချီဇွန်ကအရန်ကွာတဲ့အကြောင်းအင်ရှင်အသင်းပဲအခွင့်အရေးတာမှာပါဒီပွဲက UK စံတော်ကြီး12နိုင်ခွဲပုံမှန်အဖြစ်6နိုင်ခွဲဆိုတော့အခုကျတော့6နိုင်ခွဲမဟုတ်တော့ဘူး5ခွဲกว่าသွားတဲ့အတွက်ကြောင့်ဒီပွဲကမြန်မာစံတော်ကြီးညနေ6နိုင်မှာကမှာပါ Chelsea ရဲ့ Stamford Bridge ကွင်းမှာ West Brom ကိုအခံကစားရမှာပါနောက်ထပ်ပွဲကတော့ Leeds United နဲ့ Sheffield United ပါဒီပွဲက UK စံတော်ကြီးညနေ3နိုင်မြန်မာစံတော်ကြီးည8နိုင်ခွဲပါ Leeds နဲ့လက်ရှိမှာခြေစွမ်းကောင်းနေသူပြင်အိမ်ကွင်းကစားဖို့အရန်ကောင်းလို့ကစားအားလည်းတော်တော်လေးကောင်းနေတစ်ဖက်က Sheffield ကတော့ဘာမှပြောစရာမရှိဘူးမျှော်လင့်ချက်မရှိတော့ဘူးတန်းစင်သွားတော့မယ့်အခြေအနေမျိုးရှိတဲ့အတွက်ကြောင့်ခြေစွမ်းပိုင်းကွာပါတယ်ဒီတော့ကြောင့်ကျွန်တော်ထင်တော့ဒီပွဲကအင်ရှင်လဲအားသာချက်ရှိတယ်နောက်တစ်ခုကကစားဖို့လည်းကောင်းနေတင်းမွက်လည်းကောင်းနေတိုက်စစ်အားပြုတဲ့ Leeds United အသင်းပဲအသာရဖို့ရှိတယ်မာဆယ်လိုဘီယာဆာအနေနဲ့ top 10တွင်းမှာဒီရာသီတွင်းမှာရာသီကုန်မှာဝင်ဖို့အတွက်အစွမ်းကုန်ကြိုးစားနေတော့ဒီပွဲကမဖြစ်မနေသုံးမှတ်ရယူမယ်ပွဲပါကန်ရမှာက Leeds United ရဲ့ Alan Wood မှာကန်မှာပါမြန်မာစံတော်ချိန်ည8နာရီခွဲပါနောက်ထပ်ပွဲကတော့ Leicester City နဲ့ Manchester City ပမာယယပထမအကြော့တုံးက Leicester က Man City ရဲ့ကွင်းမှာ5ဂိုး2ဂိုးနဲ့နိုင်ပြီးတော့ Jamie Vardy တယောက်တည်း hat-trick ရသွားတယ်ဒါပေမဲ့လက်ရှိအခြေအနေအရဒီနှစ်သင်းကြားကွာခြားမှုရှိတယ် Man City ကဒီပွဲပြီးရင် Champions League Borussia Dortmund နဲ့ကန်ရမယ့်အခြေသူတို့အနေနဲ့ Leicester City ကိုကစားရမှာဖြစ်တဲ့ကြောင့်ခက်ခဲကြရမယ် Leicester အနေနဲ့ဒီရသည်မှာခြေစွမ်းကောင်းနေရလက်ကောင်းပေမဲ့လည်းအဝေးကွင်းမှာဒါခြေစွမ်းတည်ငြိမ်ပြီးတော့အိမ်ကွင်းမှာ struggle ဖြစ်နေတယ်ဒါပေမဲ့ဒီမတိုင်ခင်မှာ Leicester ကပြီးခဲ့တဲ့ FA Cup တုန်းက Manchester United ကိုနိုင်ပြီးတော့သူတို့ semi final တက်ထားတာကိုထက်တွက်ရမယ် Leicester မှာ Ian Acho ဂိုးမြူးနေတယ် hat-trick တွေရတယ်ခြေစွမ်းတွေပြနေတဲ့အချိန်ဟိုတနေ့က Manchester United နဲ့ပွဲမှာလည်းသူ2ဂိုးသွင်းခဲ့တယ်ဒါကိုကြည်ချင်းအဖြစ် Man City တွေနဲ့ပို့လို့မရဘူးလက်ရှိ Man City အနေနဲ့ဒီမှတ်ကလည်း Premier League မှာ14မှတ်ဖြတ်ထားတဲ့အချိန်မှာခြေစွမ်းရလဲကွာတယ်ပေမဲ့အပြောင်းလဲတွေအများကြီးလုပ်နေတယ် Man City မှာကနှစ်သင်းစာရှိတဲ့အတွက်ကြောင့် Leicester နဲ့ပွဲကိုသူအပြောင်းလဲတွေအများကြီးလုပ်နိုင်တယ်တိုက်စစ်ပိုင်းမှာတော့ Gabriel Jesus သူပြတောင်အမေရိကကစားသမားတွေကဒီတစ်ခေါက်နိုင်ငံတကာပွဲတွေမှာ COVID rule ကြောင့်သူတို့သွားလို့မရတော့တောင်အမေရိကပွဲတွေမကန်တော့တောင်အမေရိကကစားသမားဖြစ်တဲ့ Gabriel Jesus ကိုသုံးနိုင်တယ် City ခန်းစစ်က Ruben Dias နဲ့ Cancelo က Portugal ရဲ့ပွဲတိုင်းကိုပါတော့ဒီသမားတွေကိုအပြောင်းလဲလုပ်နိုင်တယ်လို့တစ်ဖက်မှာလည်းအပြောင်းလဲရှိတယ်ဒါပေမဲ့လည်း Leicester အနေနဲ့လက်ရှိခြေစွမ်းရကစားပုံကောင်းနေတည်ငြိမ်နေပေမဲ့သူတို့ရဲ့အိမ်ကွင်းမှာတော့ရုန်းကန်နေရစေပါဒီအတွက်ကြောင့်ကျွန်တော် Manchester City နေနဲ့ပထမကြိုးကရှုံးခဲ့တဲ့ရှုံးကြွေးကိုတော့ပြန်ဆက်နိုင်ဖို့ကြိုးစားမှာပါပွဲကတော့တကယ်အကျိတ်နဲ့ရှိမှာပွဲပါဒီပွဲကမြန်မာစံတော်ချိန်ည7နာရီမှာကမှာပါ Leicester City ရဲ့ key power မှာကမှာပါနောက်ဆုံးတစ်ပွဲကတော့ Liverpool နဲ့ Arsenal တင်းတို့ရဲ့ပွဲပါလက်ရှိမှာ
လီဗာပူးကချန်ပီယံလိဂ်ကိုရယ်မက်ဒရစ်နဲ့စပိန်မှာသွားခံရမယ်ဒါဆန်တီယာဂိုဘာနေပေးတော့မဟုတ်ဘူးဒါပေမဲ့ဒက်စတီဖာနိုကွင်းမှာခံရမယ်စပိန်နေထားရလုံတောင်းကိုဖြီးပေးလိုက်တဲ့အတွက်ကြောင့်ရယ်မက်ဒရစ်ရဲ့ပွဲကိုအိမ်ကွင်းမှာကန်ကွင်းရမယ်လီဗာပူးအနေနဲ့ရီယယ်နဲ့ကန်ရမယ်ပွဲကြောင့်သူတို့အနေနဲ့ဒီနေရာဒီမှာလဲ top 4အတွက်ကမျှော်လင့်ချက်ရှိသေးတဲ့အတွက်စူးစမ်းနေတဲ့အချိန်အာဆနယ်ကလည်းမျှော်လင့်ချက်မရှိတော့ဘူးပရီးမီယာလိဂ်မျှော်လင့်ချက်မရှိတော့သူကလည်းတိတ်အားထဲမှာမဟုတ်ဘူးဒါပေမဲ့လည်းနှစ်သင်းလုံးကဂုဏ်သိက္ခာအတွက်ကန်ကြဖို့ရှိတယ်အထူးသဖြင့်အာဆနယ်အနေနဲ့ယူရိုပါလိပွဲရှိတယ်သူတို့ကစလာဗီးယားပရာဟာနဲ့ကန်ရမှာဖြစ်ပေမဲ့လည်းသူတို့အသင်းကလက်ရှိမှာအပြောင်းအလဲတွေလုပ်လာနိုင်တယ်လီဗာပူးအနေနဲ့ဒီဘက်ယာတီမှာအာဆနယ်ကိုအမြင်အသာစီးရပေမဲ့နောက်ဆုံးတွေ့တဲ့၃ချိန်ပေါ့ကာလင်ဖလားမှာတစ်ချိန်ပရတီရှူတောင်းမှာရှုံးတယ်နောက်ကွန်မြူနတီတိုင်းမှာရှုံးတယ်ပရီးမီယာလိဂ်မှာရှုံးပြီးတော့ပြီးခဲ့တဲ့ပထမအကြိုပရီးမီယာလိဂ်မှာပဲသူတို့နိုင်ထားတယ်ခြေစွဲရကြည့်လီဗာပူးတာပေမဲ့နှစ်သင်းလုံးကအခုလောလောဆယ်မှာဘေးပြိုင်ပွဲကိုအာယုဆိုင်မယ်အာဆနယ်ကတော့သေချာတယ်ယူရိုပါလိဂ်ကိုပဲအာယုဆိုင်မယ်ဒါပေမဲ့လီဗာပူးအနေနဲ့ top 4 race ကမျှော်လင့်ချက်ရှိသေးတယ်အတွက်သူတို့အနေနဲ့ဒီပွဲကိုလည်းအားထည့်ဖို့ရှိတယ်လီဗာပူးကဒီပွဲပြီးမှရီယယ်မက်ဒရစ်နဲ့တွားကြရမှာဖြစ်တဲ့အတွက်ယာဂန်ကလော့အနေနဲ့သေချာစဉ်းစားရမယ်ခြေစွဲရကြည့်ရင်လီဗာပူးတာပါတယ်ဒါပေမဲ့လီဗာပူးအနေနဲ့အမှန်တိုင်းပြောရင်ဒါပရီးမီယာလိဂ်မှာတော်တော်ကိုရုန်းကန်နေရတာအားလုံးလည်းသိတယ်ခြေစွဲပိုင်းကရောစိတ်တဲ့ပိုင်းဆိုင်ရာလီဗာပူးတော်တော်လေး struggle ဖြစ်တဲ့အတွက်ကြောင့်ဒီပွဲကတော့အကျိတ်နဲ့ရှိပေမဲ့ခက်ခဲနဲ့ဘာမှမဆိုဖြစ်သွားနိုင်တဲ့ပွဲပါဘူလာကဒီပွဲကို Sunday မှာကံဖို့သတ်မှတ်ထားတယ်ဒါပေမဲ့လည်းလီဗာပူးရောအာဆနယ်ရောရဲ့ဥရောပပွဲစဉ်တွေရှိတဲ့အတွက်ကြောင့်ပွဲစဉ်ကိုစနေနေ့ည8:00နာရီကိုပွဲရွှေ့လိုက်တာပါ။ည8:00နာရီဖြစ်သွားတဲ့ကြောင့်မြန်မာစံတော်ချိန်7:00နာရီခွဲပါ။ပုံမှန်အားဖြင့်ကျွန်တော်တို့ UK နဲ့မြန်မာနိုင်ငံက6:00နာရီခွဲกว่าတယ်။ Reality ကာလမှာ9:00နာရီခွဲกว่าပြီးတော့စောင်းရသည်မှာ6:00နာရီกว่าတယ်။ Reality ဆိုရင်ကျွန်တော်တို့ match လတတိယပတ်နောက်ဆုံးတနင်္ဂနွေကနေ October တတိယပတ်နောက်ဆုံးပတ်တနင်္ဂနွေဟာ9:00နာရီခွဲกว่าပြီးတော့ October နဲ့ match လကြားမှာ Day 7 Light ကို7:00နာရီတိုးတဲ့အတွက်ကြောင့်6နာရီခွဲกว่าတာပါအခုတော့ကျွန်တော်တို့ဘောလုံးပြိတက်တွေအတွက်ချန်ပီယံလိဂ်ပွဲစဉ်တွေကဘူလာက2နာရီခွဲကန်တဲ့ပွဲတွေကိုအခု1ခွဲမှကြည့်ရမယ်အရင်ပရီးမီယာလိဂ်6ခွဲကြည့်ရတဲ့ပွဲတွေကို10ခွဲ9နာရီကန်တဲ့ပွဲတွေကို6နာရီနဲ့ည12နာရီကန်တဲ့ပွဲတွေက17ဖြစ်သွားပါပြီဆိုတော့တနာရီပြောင်းသွားတဲ့ကြောင့်ဘောလုံးပြိတက်တွေတော်တော်လေးကောင်းတယ်ဆိုတော့အခုစနေနေ့မှာချယ်ဆီကဝက်စ်ဘွန်းကိုအိမ်ကွင်းမှာကန်ရမယ်သိုမတ်ထူခဲအတွက်နောက်ထပ်ရလက်ကောင်းတွေရဖို့ကြိုးစားမှာဖြစ်လို့ချယ်ဆီနီးပြတယောက်အနေနဲ့မှတ်တမ်းကောင်းကိုဆက်ပြီးပိုင်ဆိုင်ထားဖို့လိုအပ်တယ်သူတို့အနေနဲ့ခြေစွမ်းပိုင်းလဲကွာတဲ့ကြောင့်ဒါချယ်ဆီအနေနဲ့ OK နိုင်တယ်လီးဂျ်ယူနိုက်တက်ကတော့ရှက်ဖီးယူနိုက်တက်ကိုအိမ်ကွင်းမှာအမှတ်ပြည့်ယူဖို့ဒီဆက်တော့ရှိပြီးတော့တကယ်ကြီးကောင်းပါကလက်စတာစီးတီးနဲ့မန်စီးတီးပါလက်စတာဘာလို့ပြနိုင်လဲပထမအကြော်တုံးကလည်းနိုင်ထားတယ်မန်စီးတီးကိုအမြဲတမ်းဒုက္ခပေးတဲ့အစင်လာကိုလက်စတာဆက်ထိန်ထားနိုင်မလားဖက်ဂွာဒီယိုလာအသင်းကရောတကယ်ကို complete performer ဖြစ်နေတဲ့အချိန်တောင်သေးတဲ့လူစင်းရာနှစ်သိန်းသာလောက်ရှိတဲ့သူတို့လူစင်းကိုပဲဘလို့ပုံစံနဲ့အပြောင်းလဲလုပ်ပြီးတော့ဒီပွဲကိုဘလို့ရင်ဆိုင်မလဲနောက်ဆုံးပွဲကတော့ champion liverpool ကိုအာဆနယ်ဘလို့တုံ့ပြန်မလဲ liverpool နဲ့အာဆနယ်ကအမှန်တိုင်းပြောရင်ဂိုးအများကြီးသွင်းတဲ့ fixture ပဲတေချာတာတော့အပြန်လန် twin goal တွေရှိနိုင်တယ်တစ်ဖက်နဲ့တစ်ဖက်နဲ့လည်းခံပိုင်းရခတ်တယ်လီဗာပူးအနေနဲ့ခြေစွမ်းတာတာတော့မှန်ပေမဲ့လည်းသူတို့ရဲ့အရေးပါတဲ့ချန်ပီယံလိဘာကြောင့်လဲဆိုတော့ပရီးမီယာလိဂ်ကမျှော်လင့်ချက်နည်းနေတဲ့အချိန်တကယ်လို့အများချန်ပီယံလိဂ်ဝင်ကွင်းကတော့မျှော်လင့်ချက်အတိုင်းတာရှိနေပေမဲ့လည်းမတော်တဆအပြောင်းအလဲတွေဖြစ်သွားနိုင်တဲ့အတွက်ကြောင့်လီဗာပူးဘက်ကချန်ပီယံလိဂ်ကိုပိုအားစားရဖို့ရှိတယ်ကလော့ကိုတိုင်ကလည်းပြောထားသလိုဆာဒီယိုမွန်နေကလည်းပြောထားတဲ့အခါမှာသူတို့တို့ကချန်ပီယံလိဂ်ရေးကြည့်လို့အာဆနယ်ကလည်းယူရိုပါလိဂ်ကိုအားစိုက်နေပေမဲ့လည်းသူတို့ဘက်ကယူရိုပါလိဂ်ပွဲစဉ်ကတကယ်တော့ကန်ကောင်းရင်ဘလူးဘောမှာမန်ချက်စတာယူနိုက်တက်လိုအချန်မျိုးနဲ့တွေ့သွားနိုင်တဲ့အခါသူတို့တို့လည်းမျှော်လင့်ချက်ရှိတော့ဒီပွဲကတကယ်ကိုစိတ်ဝင်စားစရာပွဲပါပရိသတ်တွေအနေနဲ့စနေနေ့မှာကန်တဲ့ပရီးမီယာလိဂ်ပွဲမှာဘယ်သူတွေနိုင်ရမလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာအရေးတော်ပုံအောင်ရမည်